ထိုင်းနိုင်ငံလေကျွန်းအမှုအတွက်တရားလိုထိုင်းအစိုးရရှင်းနေဘက်ကနေရှောက်လဲချက်ကိုမတ်လ23ရက်နေ့ကထိုင်းနိုင်ငံရဲ့အမြင့်ဆုံးတရားရုံးဖြစ်တဲ့ဗဟိုတရားရုံးချုပ်ကိုတင်သွင်းခဲ့တယ်လို့သိရပါဗျ။လေကျွန်းအမှုနဲ့တည်ရန်ကြောက်ခံနေရတဲ့မြန်မာနိုင်ငံသား2ဦးကိုဇော်လင်းနဲ့ကိုဝင်းစော်ထွန်းတို့အတွက်နောက်ဆုံးအဆင့်ဖြစ်ထိုင်းနိုင်ငံရဲ့အမြင့်ဆုံးတရားရုံးဖြစ်တဲ့ဗဟိုတရားရုံးချုပ်ကိုဩဂတ်လ22ရက်နေ့ကစာမျက်နှာပေါင်း319မျက်နှာအဓိကအချက်ကြီးပေါင်း17ချက်နဲ့အာသာချက်ပေါင်း18ချက်ကိုထည့်သွင်းတင်ပြထားတဲ့အယူခံလွှာကိုတင်သွင်းခဲ့ပါတယ်။အယူခံတက်ခဲ့ပြီးနောက်မှာတရားလိုရဲ့ထိုင်းအစိုးရရှင်းနေကအယူခံလွှာပါအချက်တွေကိုပြန်လည်လျှောက်လဲချက်တင်ဖို့အော်တိုဝါလာ22ရက်နေ့ကသတ်မှတ်ခဲ့ပေမယ့်ထိုင်းအစိုးရရှင်းနေကလျှောက်လဲချက်မတင်နိုင်ခဲ့တာကြောင့်ပြင်ဆင်ချိန်ကိုတစ်လစီရပ်တိုးတောင်းခဲ့တယ်လို့သိရပါတယ်။အခုလိုတရားလိုရဲ့ထိုင်းဆိုရရှိနေကပြင်ဆင်ချိန်ကိုတလားစီရတိုးတောင်းခဲ့ရမှာပြီးခဲ့တဲ့မတ်လ22ရက်နေ့အထိ၅ချိန်မြောက်ရတိုးတောင်းခဲ့ပြီးနောက်မတ်လ23ရက်နေ့မှာတော့တရားလိုထိုင်းဆိုရရှိနေဘက်မှရှောက်လဲချက်ကိုထိုင်းနိုင်ငံရဲ့အမြင့်ဆုံးတရားရုံးဖြစ်တဲ့ဗဟိုတရားရုံးချုပ်ကိုတင်သွင်းခဲ့တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးလေကျွန်းအမှုစုံစမ်းစစ်ဆေးကော်မတီဝင်ရှင်းနေဦးအောင်မျိုးတက်မှအခုလိုပဲပြောပါရယ်။တို့ဘက်ကနေပြီးတော့အတိဒခုခံခြေပရှောက်လဲချက်ဒီနေ့တင်ပါတယ်။အဲ့ဒီပြင်နာကိုလည်းတရားရုံးကလက်ခံထားပြီးတော့အဲ့ဒီရှင်းချောင်းလေးချက်ကိုတုံးတက်ပြီးလို့ရှိရင်ကျွန်တော်တို့ထိုင်းဆူဟာရှင်းနေပဲဒီဘက်ကဝင်းနေစော်တို့ရဲ့ဒီရှင်းနေဒီအဖက်ကိုတရားရုံးကနေရချင်းတည့်ရပေးပါလိမ့်မယ်အဲ့ဒီရချင်းမှာဒီတရားရုံးကထုတ်ပြတဲ့အမိန့်ကိုခြားပေးမှာဖြစ်ပါတယ်ခင်ဗျလောလောဆယ်မှာတော့ကျွန်တော်တို့အဲ့ဒီဟာကိုလိလာတော့ရှိပါသေးတယ်အခုမှရတာပါရတာကတော့ကျွန်တော်တို့ရဲ့ပြင်ထားတဲ့319မျက်နာကိုသူတို့ကဒီဖြစ်ပုံစံစားတဲ့အချက်ဒီပါမယ်လို့ပဲထင်ပါတယ်ခင်ဗျ။ထိုင်းနိုင်ငံဗဟိုတရားရုံးချုပ်မှာတရားလိုထိုင်းအစိုးရရှိနေရဲ့ရှောက်လဲချက်ကိုစီစစ်ပြီးနောက်မှာလေကျွန်းအမှုအတွက်ရချင်းပေးကအမှုကိုကြားနာရမှာဖြစ်တယ်လို့ရှင်းနေဦးအောင်မျိုးတန်းကအခုလိုပဲပြောပါရယ်။အဲ့ဒီရက်ကတော့ကျွန်တော်ထင်တယ်တိတ်တော့မကြတော့ပါဘူး။သို့တော့အဲ့ဒီရက်ကိုတော့တရားရုံးကသုံးသပ်ဒီရှောက်လဲချက်တွေကိုသုံးသပ်ပြီးလို့ရှိရင်ကျွန်တော်တို့ခံကိုအကြောင်းကြားပြီးတော့ရချင်းပေးပါလိမ့်မယ်။အဲ့ဒီရက်မှာတရားရုံးကဆုံးဖြတ်တဲ့အမိန့်ကိုနားထောင်မှုပါ။အန်ကယ်ဒီမှုနဲ့ပတ်သက်လို့တောက်လျှောက်ပြောလာခဲ့တာပါ။ကလေးကပြမှုနဲ့ပတ်သက်လို့ပြမှုကျွလုံးတွေမဟုတ်ဘူး။ဒါတော့ဒီမှုကပတ်သက်လို့လူငင်းခံနိုင်ရမယ်။အနည်းဆုံးဒီထောင်နံဘက်ကိုပြောင်းသွားမယ်ဆိုတာကိုတော့လုံးဝဝန်ကြီးနေလို့ဖြစ်ပါတယ်ခင်ဗျ။2014ခုနှစ်စက်တင်ဘာလ15ရက်နေ့မှာထိုင်းနိုင်ငံရှိကော့တောင်ကျွန်းလေကျွန်းမှာဗြိတိန်နိုင်ငံသားအမျိုးသမီးတဦးနဲ့အမျိုးသားတဦးအသက်ခံခဲ့ရပြီး2014ခုနှစ်အောက်တိုဘာလ2ရက်နေ့မှာမြမအလုသမားကိုဇော်လင်းနဲ့ကိုဝင်းစော်ထွန်းတို့ဟာထိုင်းနိုင်ငံအတွင်းတရားမဝင်ဝင်ရောက်မှုနဲ့အဖမ်းခံခဲ့ရပြီးနောက်ပြစ်စီခိုးမှုအရမပြုခြင်းမှုလူသတ်မှုအစရှိတဲ့အမှုတွေနဲ့ထပ်မံဖြည့်ဆွက်တရားစွဲဆိုခံခဲ့ရပြီး2015ခုနှစ်ဒီဇင်ဘာလ24ရက်နေ့မှာကော့စမွေခရိုင်တရားရုံးမှာတည်ရန်ချမှတ်ခံခဲ့ရတာဖြစ်ပါတယ်။ထိုင်းနိုင်ငံတောင်ပိုင်းလေကျွန်းလူသတ်မှုနဲ့ပတ်သက်ပြီးဆွဆွဲခံထားရတဲ့မြန်မာနိုင်ငံသား2ဦးကိုဇော်လင်းနဲ့ကိုဝင်းစော်ထွန်းတို့ရဲ့အမှုကို2019ခုနှစ်မတ်လ1ရက်နေ့ကအယူခံတရားရုံးကပယ်ချခဲ့ပြီးရာဇဝတ်တရားရုံးကချမှတ်ခဲ့တဲ့ပြစ်ဒဏ်အတိုင်းဆက်လက်အတည်ပြုခဲ့တာကြောင့်အမြင့်ဆုံးဗဟိုတရားရုံးချုပ်ကိုဩဂတ်လ22ရက်နေ့ကနောက်ဆုံးအယူခံတက်ရောက်ခဲ့တာဖြစ်ပါတယ်။